လက်နက်ကြီးကြီးစံတိုက်ဆောင်လာတဲ့မိသားစုကြောင့်အစ္စရေးကလေဆိပ်တစ်ခုမှအထိတ်တလန့်ရှုပ်ရှုပ်ထွေးထွေးအခြေအနေတွေဖြစ်ပွားခဲ့ပါတယ်။အစ္စရေးရဲ့အဓိကနိုင်ငံကလေဆိပ်ကြီးတွေမှာပြဿနာလာရှာသူတွေဟာအမေရိကန်ကမိသားစုတစုလို့သိရပါတယ်။သူတို့တိုက်ဆောင်လာတဲ့ပစ္စည်းတွေကိုလုံခြုံရေးဂိတ်မှစစ်ဆေးတဲ့အခါမပေါက်ကွဲသေးတဲ့လက်နက်ကြီးကြီးတရောင်ကိုတွေ့ရှိခဲ့တာဖြစ်ပါတယ်။တချို့သတင်းတွေမှာတော့မိသားစုဝင်တဦးကလက်နက်ကြီးကြီးကိုထုတ်ပြပြီးတော့အဝတ်တစ်တာနဲ့ထဲ့တဲသွားလို့ရမရလုံခြုံရေးရာရှိတယောက်ကိုမေးမြန်းခဲ့တာလို့ဖော်ပြထားပါတယ်။သူတို့ဟာအစ္စရေးနဲ့ဆီးရီးယားတို့စစ်ဖြစ်ခဲ့မှုတဲ့ဂိုလန်ကုန်းမြေဒေသကိုအလဲဘက်သွားရောက်တဲ့အချိန်မှာအဲ့ဒီမပေါက်ကွဲသေးတဲ့စစ်လက်နက်အကျဉ်းချံကိုအမှတ်တရပစ္စည်းအနေနဲ့ကောက်ယူလာတာလို့ဆိုပါတယ်။သူတို့ယူလာတဲ့ပစ္စည်းကိုတွေ့တွေ့ချင်းမှာတော့လေးစိတ်ထဲမှာဘုံလန့်တယ်လို့ဖြစ်ပြီးတော့လူတွေအကုန်လုံးဝေယုံတုံကပြေးလွှာခဲ့ကြပါတယ်။နောက်ပိုင်းမှာတော့တယ်အဘင်းမျိုးဘင်ဂရီလေးစိတ်မှာရှိတဲ့လုံခြုံရေးအရာရှိတွေကအဲ့ဒီအမေရိကန်မိသားစုကိုတိတိကျကျစစ်ဆေးမေးမြန်းခဲ့ပြီးမှလင်းမော်တက်ခွင့်ပေးလိုက်ပါတယ်။သူတွေကအကြမ်းဖက်ဝါဒီတွေမဟုတ်ကြဘဲနဲ့လက်နက်ကြီးကြီးစံအဟောင်းကိုအမတ်တရအနေနဲ့အမေရိကန်ပြန်ယူသွားခြင်းနဲ့ဆန္ဒမျိုးသာရှိကြတာလို့အစ္စရေးအာဏာပိုင်တွေကတီးပြခဲ့ပါတယ်။လက်နက်ကြီးကြီးကိုရှာတွေ့တွေ့ခြင်းမှာလေးစိတ်လုံခြုံရေးတွေကပတ်ဝန်းကျင်ကိုရှင်းလင်းခိုင်းလိုက်ပေမဲ့ခီးတဲ့တဦးကလေးစိတ်ထဲမှာအကြမ်းဖက်သမားတွေပြစ်ခတ်နေပြီလို့နားကြားလဲသွားရကနောက်ဆက်တွဲဇလန်းတွေရှုပ်ကုန်တာလို့သိရပါဗျ။တေးချလွှားချရင်းနဲ့အသက်32နှစ်ရဲ့လူငယ်တဦးကမတော်တဆဒဏ်ရာရလို့စေယုံပို့ပေးလိုက်ရပါဗျ။အစ္စရေးဟာ1968ခုနှစ်ကဖြစ်ပွားတဲ့နာမည်ကျော်6ရက်စစ်ပွဲအတွင်းမှာဆီးရီးယားပိုင်ဂိုလန်ကုန်းမြေဒေသတစ်ခုလုံးနီးပါးကိုလက်လွဲသိမ်းပိုက်နိုင်ခဲ့ပြီးတော့အခုချိန်ထိအဲ့ဒီဒေသမှာမပေါက်ကွဲသေးတဲ့စစ်လက်နက်အကျဉ်းချံတွေကိုတွေ့နေရဆဲဖြစ်ပါဗျ။